အားလုံးပဲမင်္ဂလာပါဒီချဲခေတ်ကဒီနေ့ဗာတင်ပေးရမလဲဆိုတော့မြန်မာစာအကြောင်းကိုဒီချဲကိုသင်သွားမယ်မြန်မာစာဆိုတော့ဒီနေ့လွယ်လွယ်လေးပေါ့နော်ဒီသင်ခန်းစာအသစ်စားတဲ့အနေနဲ့စာလုံးပေါင်းနည်းလေးကြီးပေါ့နော်စာလုံးဘယ်လိုပေါင်းလဲဒီချဲတို့ပြီးတော့မှဒီအဲစာလုံးနဲ့ပတ်သက်တဲ့ဒီစာလုံးပေါင်းလေးကြီးပေါ့နော်အဲ့လေးသင်ပေးပါမယ်အရင်ဆုံးဒီစာလုံးလေးဘယ်လိုပေါင်းလဲပေါ့နော်အရင်တစ်ပတ်ဘက်ကဘာတွေတင်ခဲ့လဲငတ်တာတို့ဟုတ်တယ်မလားဒီရပင့်တို့နော်လုံးကြီးတဲ့တချောင်းရင်တို့အဲ့လိုမျိုးတင်ခဲ့တယ်ဒီတစ်ခေါက်ကကျတော့အစ်စ်လေးပေါ့နော်အဲ့အစ်စ်လေးကအရင်ဆုံးဘလူးစာလုံးလေးထည့်ပေါင်းရလဲပေါ့နော်ဒီချေတို့အဲဒီကာချီခခွေးတွေထဲမှာအဲဘလူးစာလုံးလေးပေါင်းလိုက်ရင်အတန်ဘလူးထွက်လဲဆိုတဲ့ဟာမျိုးပေါ့နော်ဆိုတော့အဲ့ရလေးတင်ပြရမယ်ပြီးတော့မှအဲ့စာလုံးနဲ့ပတ်သက်ပြီးတော့မှတက်ဆိုင်ရစာလုံးလေးပေါ့နော်အဲဒီလက်ရှိမှာဒီချေတို့ပေါင်းခွင့်ချက်မှာသုံးနေစာလုံးလေးတွေအဲ့အရာတွေတင်ပြရမှာပေါ့နော်ဆိုတော့အဲ့ဟာမတိုင်ခင်ဒီချက်ကဘာပြောချင်လဲဆိုတော့ဒီသင်ခန်းစာပြီးမှဒီချက်ဘာလို့ပြရမလဲဆိုတော့ဒီသင်ခန်းစာနဲ့တက်ဆိုင်တဲ့အိမ်ပုံလေးပေါ့နော်အိမ်ပုံလွယ်လွယ်လေးဆွဲနည်းလေးကိုဒီချက်သင်ပြရမှာပေါ့နော်သုံးစင်မယ်ပေါ့နော်သုံးစင်မယ်ဆွဲရမယ်အဲ့တော့အရန်လွယ်ရဲပေါ့နော်ဒီသင်္ချာကိရိယာတွေနဲ့ပတ်သက်ပြီးတော့လဲသူကအပါရယ်ပေါ့နော်မတရိကံပါမယ်ပြီးတော့မှအဲစတုကံပါမယ်အဲနှစ်ခုပါပေါ့နော်ဆိုတော့အဲ့လိုမိုးလေးနဲ့ပေါ့နော်ဒီသုံးတုံးစင်လေးနဲ့ဒီအိမ်ပုံလေးတိတိလေးကိုဘယ်လိုထောက်ဆွဲမလဲဆိုတာလေးကိုချက်တင်ပြီးတော့မယ်ဆိုတော့အဲ့မတိုင်ခင်ဒီလိုစာလုံးပေါင်းလေးအရင်တော့ကြည့်ကြရအောင်โอเคဒီနေ့သင်ခန်းစာကတော့ဒီချက်တို့ပဲညောင်းပါလေသင်ခန်းစာ၄ရောက်ပါပြီအရှိမ1နှစ်3လဲချင်းနဲ့တူတူအလုပ်ခဲ့လဲသင်ခဲ့တယ်ဟုတ်တယ်နော်ဒီအဲတခြားတော့စိတ်ဝင်စားစရာအယုတ်ခေါင်းကြီးလေးတွေနော်အဲအဲ့လိုမျိုးဈေးထဲလဲတူတူတွားခဲ့ပြီးပါဆိုတော့အဲ့ဒါပြီးတော့ဒီသင်ခန်းစာ၄မှာကျတော့ဒီချက်တို့ဘာတွေတင်လဲဆိုတာဆက်ကြည့်ရအောင်ဟုတ်ပြီနော်1နှစ်3ကိုလဲပြန်ပြီးဖတ်ထားကြမယ်လို့မျှော်လင့်ပါတယ်ဆိုတော့ဒီသင်ခန်းစာ၄လေးကိုကျတော့တွားကြည့်ကြည့်မယ်သူကတင်ငန်းစာလေးရကျော်တော့သူကလုံကြီးတင်နှက်တာနဲ့ပေါ့နော်အဲပေါင်းရတဲ့ဟာမျိုးပေါ့နော်သူလုံကြီးတင်နှက်တာကိုပေါင်းလိုက်တယ်ဆိုရင်အပါအတန်ထွက်တယ်ပေါ့နော်အဲ့ဒါလေးကိုဒီချေတော့ဘာလို့ရမလဲလေးကြရမယ်ဟုတ်ပြီနော်ဥပမာဆိုရင်ကာကြီးလုံကြီးတင်နှက်တာဆိုရင်ကာကြီးနဲ့ပဲရင်ပေါင်းမယ်နော်သူကကာကြီးလုံကြီးတင်နှက်တာဆိုရင်ဘယ်လိုတန်ထွက်လဲ gain ဟုတ်တယ်နော်ကာကြီးလုံကြီးတင်နှက်တာ gain အဲ့ဆိုကြည့်ပါအောင်အားလုံးကာကြီးလုံကြီးတင်နှက်တာ gain ဟုတ်တယ်အရန်တော်တဲ့ကာကြီးလုံးကြီးတင်တတ်တာကိန်းကိန်းဆိုတာတချို့ဘယ်နေရာမှာသုံးတယ်အဲကိန်းဆိုတာဘယ်နေရာမှာသုံးတယ်ကိန်းဆိုတာကဒီပုံလေးမှာပြထားတယ်ဟုတ်တယ်နော်ဒီမှာကဗာလေးလဲအဲနော်ဒီနော်အမျိုးသားတစ်ယောက်နဲ့အမျိုးသမီးတစ်ယောက်နော်သူတို့ကဗာလို့လဲပြန်နေတနည်းအောင်ပြန်တတ်တော့မလို့ပေါ့နော်သူတို့နှစ်ယောက်ကိုတချို့ကကိန်းကြီးကိန်းနေရာလို့ခေါ်ရပေါ့နော်ဥမာကိန်းကြီးကိန်းနေရာဆိုတဲ့ဇလန်းနေရာတချို့တို့ဒီအဲတော်တော်များများနိုင်ငံတွေမှာလဲရှိရပေါ့နော်ဥမာဟိုဟာထိုင်းတို့ထောက်ကမ်ဘောဒီးယားတို့အင်ဒိုနီးရှားတို့အဲ့လိုဇက်တော်တွေမှာလဲသူတို့ရဲ့ပုံမြင်နေရှေးပုံမြင်နေတဲ့ကိန်းကြီးကိန်းနေရာကိုခေါ်ပြထားတယ်ဒါမြန်မာပြည်မှာကျတော့ကိန်းကြီးကိန်းနေရာကိုတချို့တို့ပဲနေရာအဓိကကုန်လဲဆိုတော့ရှမ်းပွဲတွေမှာပေါ့နော်ရှမ်းလူမျိုးတွေရဲ့ဒီပွဲတွေမှာဆိုရင်ဒီကိန်းညာအကလေးတွေကိုသုံးတာမျိုးလေးရှိရပေါ့နော်အဲ့တော့အဲ့ကိန်းညာကိုစာလုံးပေါင်းမယ်ဆိုရင်ကိန်းကိုကာကြီးလုံးကြီးတွေနဲ့ကိန်းနဲ့ပေါင်းမယ်ပေါ့နော်ဆိုတော့စာလုံးစစ်ရေးထားရတော့ရှိရဒါပေမဲ့ဒီတစ်လုံးပဲမှသုံးလဲဆိုတော့ဒီချဲပြောပြရပေါ့နော်ဆိုတော့ဒီချဲနဲ့တူတူ live ဖတ်ကြည့်မယ်နော်ကာကြီးလုံးကြီးတွေနဲ့ကိန်းဒီနော်ကာကြီးလုံးကြီးနဲ့ကိန်းကိန်းဆိုတာကိန်းကြီးကိန်းညာလေးဒီမှာနော်ပုံလေးမှာပြနေပေါ့နော်ကာကြီးလုံးကြီးနဲ့ကိန်းအောက်ကမြင်ကိန်းကိန်းကကြောတော့သူကပါလဲဆိုဒီဆက်လုံးတီးတန့်တလုံးရဲ့လို့မရှိနေဘူးပေါ့နော်သူကအဲရောသုံးတာမျိုးပေါ့ဒါမှနာမည်နေရာမှာသုံးတာမျိုးပေါ့အဲ့လိုမျိုးနေရာမှာသုံးနေပေါ့နော်ပြန်နောက်တစ်ခုကကြောတော့ကာကြီးလုံးကြီးနဲ့ကိန်းဝန်းဆက်နှလုံးမောက်ကိန်းအဲ့ဒါကြောကိန်းကနန်းနေပေါ့နော်ဒါတော့မိမိတို့ဒီဆက်လုံးပေါင်းတယ်ကိန်းကနန်းနံပါတ်တွေမှာသုံးနေပေါ့နော်ကိန်းဆိုတော့ဥမာအဲကိန်းကနန်း1ကိန်းကနန်း2အဲ့လိုမျိုးပေါ့နော်တင်းချာဆက်လုံးနေမှာသုံးနေပေါ့နော်ဒါဆိုရင်ဒီသုံးလုံးတွေကိုဒီသုံးလုံးကိုသူလိုက်ဖက်ကြည့်အောင်gain ဟုတ်ပြီเนาะ gain โอเคအရင်တော့တယ်ဒါဆိုရင်ဒီလုံးကြီးတဲ့နှက်တာနဲ့နောက်ထပ်စာလုံးလေးဆိုရင်ဘာလေးပေါင်းထည့်မလဲပေါ့เนาะညာဩဟုတ်ပြီဒီခါလုံးကြီးတဲ့နှက်တာမဟုတ်တော့ဘဲနဲ့တို့ကဘာလဲမတ်တာနဲ့တစ်ဆင့်ပြန်ပေါင်းပြမယ်ပြီးကြမှာတစုတစည်းတဲ့ဒီစာလုံးတွေနဲ့ပတ်သက်ပြီးတော့ဘယ်စာလုံးတွေရေးလို့ရတယ်ဆိုတာကိုဒီချက်နောက်မှာပြန်ရှင်းပြရအောင်เนาะကာကြီးလုံးကြီးတဲ့ကာကြီးယာရစ်လုံးကြီးတဲ့မတ်တာဂျိန်ဒီနော်စာလုံးပေါင်းကကာကြီးယာရစ်လုံးကြီးတဲ့မတ်တာဂျိန်ဆိုတာဘယ်နေရာမှာသုံးလဲအဲတစ်ဂျိန်နှစ်ဂျိန်သုံးဂျိန်ပေါ့เนาะဥမာ
အဲဆာမွေးဘယ်နှကြိမ်ဖြီးရလဲတစ်နှစ်ကိုဟုတ်လားနှစ်ကြိမ်သုံးကြိမ်ဖြီးရတယ်အဲ့ဒါဘူးနော်အဲ့လိုနေရာမှာကြိမ်ရဲဟာသုံးတယ်ကာချီယာရည်လုံးကြီးတင်မတ်တကြိမ်အောက်ကမြင်ကြိမ်ကြိမ်အဲ့ရာကြောလဲခုနကိတ်နေတူတူပဲအဲဒီတီးတန့်ဆက်လုံးရဲ့လို့တော့ရှိမနေဘူးဒါပေမဲ့သူကမြို့နံပါတ်တွေဒါမဟုတ်ရင်လဲအဲဒီလူနံပါတ်တွေမှာကြိမ်တော့ဘာလို့ပါတယ်ဆိုရင်ဒီဆက်လုံးလေးတောင်းပေါင်းပြီးသုံးပြရတယ်ပေါ့နော်ဒီဘက်ကိုကြည့်အောင်ကာဂျီယာရဲ့လုံကြီးတဲ့မတ်တချိန်ဝက်ဆက်နှလုံးပေါင်းချိန်ဒါကြောပါလေဒီပုံလေးထဲမှာကလေးလေးရပါဖြစ်နေခြေထောက်ချိန်တာခြေထောက်ချိန်တဲ့ဆိုတာတနည်းအားဖြင့်ပြောရလဲခြေထောက်နာတာခြေထောက်နာကျင်တာဒါမျိုးပေါ့နော်ခြေထောက်ကိုက်ခဲတာဒါမျိုးကိုလည်းခြေထောက်ချိန်တာလို့ခေါ်ပေါ့နော်ဆိုတော့အဲ့ဟာအိုးဆက်လုံးပြန်ပြီးဆက်လုံးပေါင်းကြည့်မယ်နော်ကာဂျီယာရဲ့လုံကြီးတဲ့မတ်တချိန်ဝက်ဆက်နှလုံးပေါင်းချိန်နော်ဒါဆိုရင်သုံးခုလုံးပေါင်းကြည့်အောင်ချိန်ချိန်ချိန်ဟုတ်ပြီနော်ချိန်ကတစ်ချိန်နှစ်ချိန်သုံးချိန်ဟုတ်ပြီနော်ချိန်ကကြတော့ဒီတိုင်းတီးတက်မသုံးဘူးစာလုံးနဲ့ရောပြီးသုံးမှအတိတ်ပဲရှိရမျိုးချိန်ကကြတော့ခြေထောက်ချိန်နေလို့နော်အဲနော်ခြေထောက်ချိန်နေလို့ပြောလို့ဆိုတာခြေထောက်နာကျင်တယ်လို့ပြောချင်တာပေါ့နော်အဲနောက်ခုတော့ကြောင်းဝါဒီပုံလေးကပါလေးလဲစိန်နေနော်စိန်နေအများကြီးပဲစိန်နေဆိုတာချေရပါလဲဒီတယံဇာရတဘာဝတယံဇာရပေါ့နော်ဒီစိန်နေစိန်နေထွက်တဲ့နေရာပေါ့နော်စိန်နေကိုလည်းဘာလို့လဲရွှေတွေလိုကြောက်တွေလိုပဲတူရတယ်နော်စိန်စာလုံးလုံးကြီးတင်နတ်တာစိန်ဟုတ်တယ်နော်စိန်စိန်ဆိုတာကဒီတံမိုးကြီးရယ်ပေါ့နော်အရန်ကိုဈေးကြီးရယ်ပေါ့နော်စိန်နော်မြင်ဘူးလားစိန်နကတ်တို့စိန်လက်စွပ်တို့တံမိုးလေးရှိရယ်နော်အဲ့ဒါလေးကပါလဲစိန်လေးနဲ့လှုပ်ထားလက်လက်လက်လေးနဲ့နော်ဆာလုံးလုံးကြီးတဲ့နတ်တာစိန်ဟုတ်ပြီနော်နောက်တစ်ခုကကြောဆာလုံးလုံးကြီးတဲ့နတ်တာစိန်အောက်ကမြင်စိန်ဒီစိန်ကလည်းဒီတိတက်ရင်တော့မတုံးနေဘူးပေါ့နော်ဒီလိုပဲစိန်ဆိုတဲ့ဆာလုံးကလည်းဆာလုံးလုံးကြီးတဲ့မတ်တာဆိုရင်တော့အစိမ်းရောင်လို့တချို့တို့တုံးတယ်ဒါပေမဲ့ဒီဆာလုံးလုံးကြီးတဲ့နတ်တာစိန်ဝင်ဆာလုံးမှာစိန်ဆိုတာကြတော့တွားပါလဲဆိုတော့တီးတန့်ကြီးတွားရှိမနေဘူးပေါ့နော်ဒါပေမဲ့ဒီဟိုကပောက်မှာစိမ့်မြင့်တို့ပါလို့တော့ရှိရပေါ့နော်အမြင့်တွေအကြီးပေါ့နော်အဓိကဒီပြင်တစ်တို့ပါလို့နိုင်ငံသားလေးမှာရှိရမြင့်ပေါ့စိမ့်မြင့်လို့ခေါ်တယ်တွားအဲ့ဒါကိုကြောတော့ရုပ်မြမာပါရာပြန်အနေနဲ့ပြန်သုံးမယ်ဆိုရင်တော့ဒီစိမ့်ဆိုရဆန်ကုန်တုံးတယ်ပေါ့နော်ဆိုတော့စိမ့်ဆိုတော့တတ်တတ်ရှိရစိမ့်ဆိုတော့အဲဒီတီးတန့်နံပါတ်ကြီးမြို့နံပါတ်ကြီးမှာရောသုံးနေတာပေါ့နော်ဆိုတော့ဒီတောင်းတုံးလုံးပေါ့ကြောင်စိမ့်ဟုတ်ပြီနော်ဆာလုံးလုံးကြီးတင်နတ်တာစိမ့်ဆာလုံးလုံးကြီးတင်နတ်တာစိမ့်အောက်ကမြင်စိမ့်စိန်စိန်ဆာလုံးလုံးကြီးတဲ့နတ်တာစိန်ဝဆနှလုံးမောက်စိန်ဟုတ်ပြီနော်စိန်နောက်ကြည့်အောင်ငိမ့်ငိမ့်ညာရေလုံးကြီးတဲ့မတ်တာငိမ့်ငိမ့်ငိမ့်လေးနော်ကလေးလေးကပြောရှူးငိမ့်ငိမ့်လေးနေမဲ့နော်မစောရဘူးဘယ်မှာလဲစာကြီးတိုက်ခဲမှာနော်စာတင်နေတဲ့အချိန်ဆရာဆရာမတွေစာတင်နေတဲ့အချိန်မှာလည်းငိမ့်ငိမ့်လေးနေရမဲ့အဲ့လိုပဲစာကြီးတိုက်တို့နော်လူတွားတဲ့နေရာပွဲတွေပါတယ်မှာဆိုလဲသူများစကားပြောနေရင်ဘာလို့ပါလဲဖြတ်မပြောအောင်ငင်းငင်းလေးနေရာเนาะဆိုတော့ဒီကြည့်အောင်ညာရရည်လုံးကြီးတဲ့မတ်တာငင်းโอเคပြန်ပေါင်းကြည့်အောင်ညာငါရရည်လုံးကြီးတဲ့မတ်တာငင်းငါရရည်လုံးကြီးတဲ့မတ်တာငင်းငင်းငင်းလေးနေပဲအဲ့လိုပေါ့เนาะဒီဘက်ကျတော့ငါရရည်လုံးကြီးတဲ့မတ်တာငင်းအောက်ကမြင်ညိတ်ညိတ်ကကြောက်ပါဖြစ်လဲအငိတ်လို့ပါတော့เนาะအငိတ်ပွဲတွေပါတယ်ကြားခုလားအငိတ်အငိမ့်ပွဲတွေပါလေဆိုတာဒီကတဲ့ပွဲတွေပေါ့နော်။ဥမာဒီမင်တာမင်းနမီတို့အရင်ခက်ခဲတော့ခါတော့ကကျတော့ဒီချေတို့ကလည်းဒီ TV တွေနော်ဒီ tablet ဒီ laptop တွေမရှိတဲ့ချိန်ခါလာတော့ကဘာလို့ကြာအငိမ့်ကကြရတယ်နော်။အငိမ့်တွေပွဲတွေပါတွားကြည့်ရတာပေါ့နော်။ရွာတွေပါမြို့တွေပါဆိုတော့အခုချိန်ဒီကိုရှိပါသေးရဲ့နော်။တချို့အငိမ့်ပွဲတွေပဲနော်။အဲ့မှာဆိုရင်မင်တာမင်းနမီပါမယ်လူရှင်တော်တွေပါမယ်ပေါ့နော်။အဲ့လိုပွဲတွေကိုအငိမ့်ပွဲလို့ခေါ်တာ။ငါရရည်လုံးကြီးမတ်တာငိမ့်ဝဆလုံးမောင်းငိမ့်ရကြော့လေဒီမီးငိမ့်တက်တာတို့ဘာလို့မသုံးလဲဥမာမီးလောင်နေရဆိုမီးငိမ့်လိုက်ပါဦးဘာညာပေါ့နော်အဲအဲ့လိုပုံညာမသုံးတယ်ပေါ့နော်တခုခုပါလေပြီးတက်တော့အောင်လို့ပေါ့နော်ဒါဆိုရင်ငိမ့်ရမယ်နော်ဒါတော့ဘယ်လိုတွားကြည့်အောင်မိန်မလုံးကြီးတဲ့နတ်တာမိန်ခုနနတ်တာလုံးကြီးတဲ့မတ်တာနဲ့ပြန်လာနော်နတ်တာနဲ့ပြန်လာပြီမလုံးကြီးတဲ့နတ်တာမိန်ရကြော့ပါလေသမိန်နော်သမိန်အဲဒီမှာနော်ဘာလေးဝတ်ထားလဲကောင်းပါလေသမိန်လေးဝတ်ထားရနော်ဒီချက်လက်သမိန်လေးဝတ်ထားရသမိန်ပေါ့နော်သမိန်လေးဝတ်ထားတယ်ဒါမိန်လေးဆိုရင်ဒါသမိန်ဝတ်လို့ရရပေါ့နော်မြမယူရအဲဒီသမိန်ရှိမယ်တိုင်းရင်သားယူရသမိန်လေးရှိမယ်ပေါ့နော်ဒါမိုးလေးဝတ်လို့ရတယ်ပွဲတွေပါတယ်မိန်လာဆောင်တွေအလှူတွေတွားရင်ပေါ့နော်အဲ့တော့သမိန်လို့ခေါ်တယ်အဲ့မှာဒီမိန်လေးကိုတုံးတယ်ပေါ့နော်နောက်တစ်လုံးကတော့မအလုံးကြီးတဲ့နတ်သမိန်အောက်ကမိန်မင်းကကြောအမိန်လို့ပြောကြတာအမိန်ဆိုတာတနည်းအားဖြင့်ပေါ့နော်အမိန်ပေးတယ်လို့ပြောလို့ဆိုတာဥမာတခုခုလှုပ်ဆောင်ရမယ်ပေါ့နော်ဥမာဆိုရင်အဲဒီချေတော့ပါလေဟိုပါပေါ့
အမိုက်ကောက်ဖို့အမိတ်ပြီးရဲ့ဆိုရင်ဘာလုပ်ရမလဲအဲ့အမိတ်တိုင်းအမိုက်တော့ကောက်ရမယ်တခုခုပြောဆိုလိုက်တဲ့အရာတွေပေါ့နော်အဲ့ဒါကြတော့မိတ်နဲ့တုံးတယ်မလုံးကြည့်နေတဲ့တာမိတ်ဝတ်ဆက်မလုံးမောင်းမိတ်ဆိုတာကတော့သူကအဲတချို့အင်္ဂလိပ်စာလုံးဝနေဆင်းသက်လာတဲ့စာလုံးကိုလည်းပြန်တုံးတာရှိရပေါ့မိတ်ဆိုတာအတိတ်ကပေါ့ဒါမှမဟုတ်ရင်မိမိတ်ချလိုက်ပါအောင်လို့ပါလို့ပေါ့နော်မိပြက်နေရဲ့မိတ်ချလိုက်အောင်မိတ်မချရင်ဘာဖြစ်လဲအဲမိလာတဲ့ချိန်ကျရင်လူမရှိဘူးလေမိမချတာတော့မိရဒီတိုင်းလာနေရဆိုတော့ဘာဖြစ်လဲအန္တရာယ်များတယ်မိလောင်တက်တယ်ဟုတ်တယ်နော်ဆိုတော့အဲ့ညမှာမိန်းကိုတုံတယ်မလုံးကြီးတဲ့နတ်တာမိန်းကိုဆက်လုံးပေါင်းမိန်းပေါ့နော်ဆိုတော့တလုံးချင်းပေါင်းကြည့်မယ်မလုံးကြီးတဲ့နတ်တာမိန်းထမိန်ကိုပြောတယ်မလုံးကြီးတဲ့နတ်တာမိန်းအောက်ကမြင်မိန်းအမိန်ကိုပြောတယ်မလုံးကြီးတဲ့နတ်တမိန်ဝဆက်လုံးပေါင်းမိန်းမိမိန်းနေပါလေကိုပြောတယ်ပေါ့နော်မိန်းမိန်းမိန်းဟုတ်ပြီနော်ဒါဆိုရင်နောက်ထပ်တလုံးတော့ကြည့်အောင်chain ခခွေရပင့်လုံးကြီးတဲ့နတ်တာ chain chain ဆိုတာဘယ်လိုပြောလဲ chain ဆိုတာဘယ်နေရာမှာပြောလဲပုံလေးထဲမှာကြည့်ရအ chain เนาะအ chain ဒါမှမဟုတ်လဲ chain ခွေရအဲ့လိုတွေတော့เนาะ chain အ chain ပေါ့အဲအခု chain ဘယ်လောက်ရှိလဲဒီချက်အခုကမနက်10နာရီခွဲ chain เนาะ chain ကကြောခခွေရပင့်လုံးကြီးနတ်တာ chain အောက်ကမြင် chain အဲ chain chain ဘောဘယ်နေရာမှာတုံးလဲသူကကြောလဲတီးတက်ဆက်လုံးရလို့ရှိမနေဘူးတလုံးနဲ့ရှိမနေဘူးပေါ့เนาะရောပြီးတုံးနေပေါ့เนาะအဲခခွေရပစ်လုံးညီနက်တာချိန်ဝက်ဆက်လုံးမောက်ချိန်ချိန်ဆိုတယ်ပေါ့နော်တခုခုချိန်ဆိုတာရယ်ဥမာငါတငယ်ချင်းနဲ့ချိန်ထားရယ်ဘာလို့ကိုလဲအစားတူတူချက်ဖို့အစားတူတူကြည့်ဖို့ဒါမှမဟုတ်ညီမှာတုံးတယ်ပေါ့နော်ဆိုတော့ချိန်ချိန်ချိန်ဆက်လုံးပေါင်းကြည့်အောင်ပြန်ပြောခခွေရပစ်လုံးကြီးတွေနက်တာချိန်ခခွေရပစ်လုံးကြီးတွေနက်တာချိန်အောက်ကမြင်ချိန်ချိန်ချိန်ခခွေရပစ်လုံးကြီးတွေနက်တာချိန်ဝက်ဆက်နှလုံးမောက်ချိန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 ်နော်အဲချိန်ချိန်ချိန်ကိုခင်ဗျားမှာတုံးလဲဆိုတော့ဟိုဒီချက်ပြောပြသွားတာနောက်ထပ်စာလုံးလေးလွတ်ကြည့်ရအောင်ဟုတ်ပြီနော်စတော်စိတ်ဝင်စားဖို့ကောင်းတယ်နော်ကိုနေ့စဉ်ဘယ်လိုတုံးလို့ရလဲဆိုရယ်စာလုံးလေးတွေကိုဒီချက်ပြောပြရနေရနော်ဆိုတော့ဟိုအကုန်လုံးမမှတ်နိုင်လဲခင်စားမရှိဘူးကိုမှတ်နိုင်တလောက်လေးကိုအဲမှတ်ပြီးတော့မှချိုးဘာလုံးကြည့်လို့ရလဲခြားရေးကြည့်လို့ရတယ်ဟုတ်ပြီနော်ဒါဒီချက်ဘယ်နေရာမှာဘယ်လိုတုံးလဲဆိုတာလေးရှင်းပြနေပါတော့နော်ဆိုတော့နောက်ထပ်တလုံးပြကြည့်အောင်ခင်ဗျားစာလုံးလေးနည်းနည်းပြရမယ်နော်အော် okay lane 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 ပေါ့နော်လာလုံးကြည့်တယ်မတ်တာ lane lane ထားဆိုတော့ပါလေ lane ထားဆိုတော့ကောင်းတယ်လို့လားမကောင်းတော့ lane ညာပြီးပြောတာပေါ့နော် lane ပြီးပြောတာပေါ့မဟုတ်မှမှန်တာကိုပြောတာပေါ့နော်အဲ့ဒါ lane ထားလို့ပြောချင်တာပေါ့နော် lane လဲဆိုတာခင်ပြောတော့မကောင်းဘူးပေါ့နော်တကယ်တမ်းဗာလဲဘယ်ပါတာမှမကြိုက်ဘူးဟုတ်တယ်မလား lane ပြီးပြောရင်လေနော်မကောင်းအဲ့တော့မလိန်ရဘူးအခုကလာလုံးကြည့်တယ်မတ်တာ lane အောက်ကမြင်လှိမ့်လှိမ့်ရပါလို့မရလဲဘောလုံးလေးကိုလှိမ့်တွေ့ရနော်တငယ်ချင်းနေတဲ့တူတူဘောလုံးလေးကိုလှိမ့်ပြီးတော့ဆော့နေရနော်လှိမ့်နေတယ်နောက်ကကျတော့လာလုံးကြည့်တယ်မတ်တာလိန်ဝဆက်နှလုံးမောက်လိန်လိန်တာပါလို့လဲအဲဒီချဲပါလို့လဲတနခါလေးလိန်တာနော်ဒါမှမဟုတ်လဲဗာလဲမိတ်ကပ်လိန်တာတနခါလိန်တာဒါမှမဟုတ်နော်ဒါမှမဟုတ်ပြောလို့ရတယ်ပေါ့နော်ဆိုတော့လာလုံးကြည့်တယ်မတ်တာလိန်လာလုံးကြည့်တယ်မတ်တာလိန်အောက်ကမြင်လိန်လိန်လိန်လာလုံးကြည့်တယ်မတ်တာလိန်ဝဆက်နှလုံးမောက်လိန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 ်ဟုတ်ပြီနော်ဆိုတော့လိန်နေကောင်းဘူးဟုတ်တယ်မလားလိမ့်နေညတယ်လိမ့်နေဘောလုံးလိမ့်နေလိမ့်နေတနခါကြီးမိတ်ကပ်တွေလိမ့်နေနော်တော့မြွေလိမ့်နေမလားဆိုတော့နောက်တဲ့စာလုံးကြီးတက်ကြအောင်ရှင်ရကောက်ဟာထုံလုံးကြီးနဲ့နတ်သက်ရှင်ရှင်ကကြတော့အရှိန်နဲ့ပြောရနော်ကောက်အရှိန်နဲ့မောင်းတာဆိုတော့ဖလဲမြင်မြန်မောင်းလာတာမောင်းရအောင်နော်ရကောက်ဟာထုံလုံးကြီးတင်နတ်သက်ရှင်အောက်ကမြင်ရှင်ကကြတော့လေတော့တလုံးနဲ့တော့မရှိဘူးအဲတူတူဒီပေါ့နော်စာလုံးလေးနဲ့ရောပြီးတော့မှသုံးတာမျိုးပေါ့နော်ရကောက်ဟာထုံလုံးကြီးတင်နတ်သက်ရှင်ဝဆလုံးမောင်းရှင်နဲ့ဆိုတော့ဒီချူချင်လေးတည်လာဟူရှင်ချူချင်လေးတော့မန်ထူဆိုခေါ်တယ်ဒီဟူရှင်ချူချင်လေးတော့စားလိုက်ပြီဆိုရှင်ဆက်ဆက်လေးဖြစ်သွားတာเนาะအဲ့တော့ရှင်ကနေဖြစ်သွားတယ်ဆိုတော့နည်းနည်းဆက်တော့ပါငြူတီးလိုဆက်တာလည်းမဟုတ်ချူချူဆက်ဆက်လည်းမဟုတ်ရှင်ကနေဖြစ်သွားပါပေါ့နော်ဘယ်လိုပြောလို့ရပါပေါ့နော်ဆိုတော့ရကောက်ဟာထူလုံးကြီးနဲ့တက်ရှင်အရှိန်အဟုံရကောက်ဟာထူလုံးကြီးနဲ့တက်ရှင်အောက်ကမြင်ရှိန်တွားပါလေဒီတက်ဆက်လုံးမရှိနေဘူးရောပြီးတော့တုံးတယ်ရကောက်ဟာထူလုံးကြီးနဲ့တက်ရှင်ဝဆက်လုံးမှာရှိန်ကနေဖြစ်ပြီးဆက်တော့ပါဘောနော်ဆိုတော့ရှိန်เนาะအဲ့ဒါတလုံးပြကြည့်ရအောင်ဩတိန်တလုံးကြီးတွေမတ်တာတိန်တလုံးကြီးတွေမတ်တာတိန်ဆိုတော့ဒီချိုးပါရှိလဲဆိုတိန်ဆိုတော့ပါရှိလဲတိန်ဆိုရင်ဒီချေရောအတလုံးကြီးနေမတ်တာတိန်ဆိုရင်ပါရှိလေဒီတိန်ချောင်းတိုက်တီပေါ့နော်တိန်ချောင်းတိုက်တယ်ဆိုတာเนาะဒီဗုဒ္ဓဘာသာဘုန်းကြီးချောင်းတွေမှာဆိုတိန်ချောင်းတိုက်တီရှိရဲ့เนาะအမျိုးသမီးရမတက်ရအောင်အဲ့မှာပါလို့လဲဒီဖះဆောက်တွေထားတာမျိုးဒါမှမဟုတ်ရင်လဲဒီအဲတန်ခါတော်တွေကမလုပ်ကြလဲသူတို့ရဲ့ဒီပေါ့နော်အရင်ကြီးတဲ့ဒီစောင်းစာတန်းတွေဒါမှထားတာမျိုးပေါ့နော်ဖះဟိုဘာသာရေးနဲ့ဆိုင်တဲ့ပစ္စည်းတွေပေါ့နော်ဒါမှထားတာမျိုးပေါ့အရင်ကြီးရဲ့ဟာရပေါ့အမျိုးသမီးဘယ်လိုမရအောင်ဆိုတော့တတ်မှတ်ထားပြီးရှိရဲ့ပေါ့နော်တိန်တော်ပေါ့နော်တိန်တော်ပါပေါ့
ဆိုတော့နောက်တစ်ခုကကျတော့တလုံးကြီးမဲ့တဲ့တိမ်အောက်ကမြင်တိမ်တိမ်ရကျတော့တစ်ချက်တငယ်ချင်းနာမည်လို့တိမ်လို့နော်တိမ်တူလို့ပါတော့ဗောနော်အဲ့လိုမျိုးနာမည်လေးဆိုရင်လည်းဒီတိမ်နဲ့လည်းတချို့ပေါင်းကြရပေါ့နော်ဆိုတော့ဒီတိုင်းတီးတန့်စာလုံးရတော့မရှိနေဘူးပေါ့တလုံးကြီးတွေမဲ့တဲ့တိမ်ဝင်းစာလုံးမောက်တိမ်ဒီပုံနဲ့မှဘာလုံးနေရလဲအယုတ်တွေဆော့ပြီးတော့တိမ်ရမယ်ဟုတ်တယ်နော်အဲလိမ့်ပါတယ်မသိမ့်တဲ့လူကမလိမ့်ပါဘူးတဲ့နော်ကိုစောရဲ့အယုတ်ကိုပါလောက်ရမှာလဲကိုကသိမ့်ပြရမယ်တဲ့နော်ဖွာပြီးတော့အယုတ်တွေဖွာပြီးတော့လေပြီးရင်သိမ့်ပြရမယ်နော်ဆိုတော့ဒီစာလုံးလေးပြန်ပေါင်းကြအောင်တာလုံးကြီးတွေမှတ်တဲ့သိမ့်ဟုတ်နော်သိမ့်ကြောင်းတိုက်ကိုပြောတယ်တာလုံးကြီးမှတ်တဲ့သိမ့်အောက်ကမြင်သိမ့်နာမည်ကိုသိမ့်နဲ့ပေါင်းလို့ရရရှိရဲ့တာလုံးကြီးမှတ်တဲ့သိမ့်ဝိစားနှလုံးပေါင်းသိမ့်ပစ္စည်းရဲ့သိမ့်နဲ့ဆိုတော့သုံးလို့ပေါင်းလိုက်သိမ့်ဟုတ်ပြီနော်အဲ့တော့ကြည့်အောင်ဒါဆိုရင်ဒီချေတို့ကဒီတလုံးချင်းစီပေါင်းပြီးရဲဆိုတော့လေ့ကျင့်ခန်းလေးလုပ်ကြည့်အောင်လေ့ကျင့်ခန်းဆိုတာကဒီချေတို့ကလည်းဒီအသေးပဲရှိတဲ့ဒီစာလုံးလေးပေါ့နော်ဒီချေကုနာတော့တလုံးချင်းပြောရတယ်တချို့ကျတော့လည်းတီးတန့်အသေးပဲရှိမနေဘူးပေါ့နော်အဲတချို့ကျတော့လည်းဒီချေတို့ကလည်းတီးတန့်အသေးပဲရှိနေတယ်အဲ့တော့အတီးတန့်အသေးပဲရှိရဲ့ဟာရဲ့ဒီစာလုံးလေးတွေကိုချောဖဲမဖဲလို့နေရာမျိုးမှာတုံးလဲဆိုတာကြည့်ကြအောင်နံပါတ်၁ကိုကြည့်အောင်ဝေါးအင်္ဂလိပ်ချက်စရာလေးနော်အလုံးကြီးတင်မတ်တာအင်ဟုတ်တယ်နော်အလုံးကြီးမတ်တာအင်အေးကိုဒီချက်ပါပြောရလဲခုနကောဒီကိုရဲ့နော်ဒီသင်္ကန်းစာပြီးရဲ့ချိန်မှာတခြားအိမ်ပုံလေးကိုလွယ်လွယ်လေးဘယ်လိုဆဲပြရအောင်လဲဆိုတာသင်ပြီးရအောင်ပေါ့နော်ဆိုတော့ဒီအရင်ဆုံးအဲ့အမတိုင်ရဲ့အိမ်ဆိုတော့စာလုံးလေးကိုအတူတူရင်ပေါင်းကြည့်ရအောင်နော်လေးရပါလိုက်ရေးလိုက်ရဲအာလုံးကြီးတင်မတ်တာအိမ်ဟုတ်ပြီနော်အိမ်လေးနော်ဒီအိမ်လေးကကတ်တုံးအိမ်လေးချစ်စရာလေးနော်ဆိုတော့နောက်တစ်လုံးလိုက်ကြအောင်နောက်တစ်ခုကမိုးတိမ်ပေါ့မိုးတိမ်ဆိုတာဒီမှာဒီချက်ပုံမှာပြတာရဲမိုးတိမ်ရဲ့ပုံမှာရှိရလဲကောင်းကင်ပေါ်မှာရှိရပဲเนาะမိုးတိမ်ရပါဖြစ်လာလဲမိုးရာတီဆိုရင်တော့မှောင်ပဲလာရပါဆိုမိုးရွာချခြင်းတဲ့အတွက်ကြောင့်เนาะဆိုတော့ဒီမိုးတိမ်ကိုလဲဆက်လုံးပေါင်းကြအောင်မလုံးကြီးတဲ့တစ်ချောင်းရင်မိုးဝဆက်နှလုံးပေါင်းမိုးတာဝန်ဘူးလုံးကြီးတဲ့မတ်တသိမ်မိုးတိမ်ဟုတ်ပြီเนาะမိုးတိမ်เนาะမိုးတိမ်ခုနတာတိမ်တာနဲ့တိမ်တာပုံတော့ဒါကြောင့်တာဝန်ဘူးနဲ့တိမ်တာမိုးတိမ်ဟုတ်တယ်เนาะမိုးတိမ်နေပေါ့ပါเนาะဒီချောင်းမိုးတိမ်ထိလို့ရလားမရအောင်ကန်လို့ရလားမရအောင်เนาะသူရတနည်းအားဖြင့်မိုးတိမ်နေရပဲအနေဖြစ်ပေါ်လာရတယ်ဒီရင်ငွေတွေစုပြီးတော့မှအပေါ်မှာစုရင်တက်ရင်လည်းဖြစ်သွားလဲရင်ငွေပြန်ပြီးတော့မှအဲတိမ်လေးစုနေအဲတိမ်ရဲ့တစ်စင်းပါဖြစ်လဲမိုးရွာကြတာဟုတ်တယ်เนาะနောက်ဆိုတော့ကြာချိန်ခွင်းเนาะခုနကတော့ဒီချေကအချိန်ကိုပြောတယ်ဒီတစ်ခါကကျတော့ချိန်ခွင်းကိုပေါင်းလို့ပေါ့เนาะခါခွေရပိတ်လုံးကြီးတဲ့နတ်တာချိန်ခါခွေဝါဆွဲငတ်တာခွင်းချိန်ခွင်းနော်ချိန်ခွင်းဆိုတာတနည်းအားဖြင့်ဒီချေကပုံမှန်တုံးလေပစ္စည်းတွေပါတွေဝဲခါမှာပေါ့အရင်သင်္ကန်းဆောင်ကဒီချေကဇပစ်တီးတွေအသီးနှံတွေတောင်းဝဲတောင်းဝဲခါမှာဈေးတဲ့အနီးရဒီချေကဘာလုပ်မလဲချိန်ခွင်းထဲမှာချိန်ပေးတယ်နော်ဒီချေကဒီဟာကတပိတ္တာပေါ့နော်တပိတ္တာဆိုရင်ဘလောက်ပေါ့နော်အဲ့လိုမျိုးလေးဒီချေကိုပြောပြပေးပေါ့နော်အဲ့ဒါချိန်ခွင်းမရှိဘူးဆိုရင်ကိုကဘလောက်တောင်းဝဲမယ်ဘာညာကိုဈေးဝယ်မယ်ဆိုတဲ့ဟာမျိုးကိုလူလည်းနဲ့မသိနိုင်ဘူးအဲ့တော့ဆိုတော့ချိန်ခွင်းလေးလို့တဲ့ဟုတ်ပြီနော်ဆိုတော့ပြန်ပေါင်းကြည့်အောင်ခောက်ခွေရပင့်လုံးကြီးတဲ့နတ်တာချိန်ခောက်ခွေဝါဆွဲငတ်တာခွင်းချိန်ခွင်းနောက်လုံးတော့ကြောက်နောက်ကချိန်ချင်းရရှာဝိုင်းเนาะအခုချိန်မှာချိန်နေနဲ့ရက်ပြောလုပ်ထားတဲ့ချင်းလေးပေါ့เนาะတော့လှတယ်ပေါ့เนาะဒါပေမဲ့အဲ့ဒါကပါလဲဆိုဆက်နဲ့လုံးဝတာခက်တယ်ပေါ့သူကလက်နဲ့ပဲဒီကရက်လုပ်ကြရတယ်ပေါ့เนาะချိန်ချင်းဆိုတော့ဘီနာမှာဘာလုပ်လို့ရလဲအသီးနှံလေးထည့်လို့ရတယ်ဈေးတွားရင်ထည့်ပါလို့ရတယ်ချဲတော့အွားခေတော့ဆိုချိန်ချင်းလေးနော်သူတို့ဘာလုပ်ကြလဲဈေးတွားရင်ကိုပလတ်စတစ်ချင်းတွေမတုံးတော့ဘူးအရင်တော့ဆိုရင်သူချိန်ချင်းလေးနေနော်ဓာရင်းငါးတွေဟင်းတွေထည့်အားနော်ဆိုတော့အဲ့ကျင်းချင်းလေးကိုစာလုံးပေါင်းကြည့်အောင်ခါကြည့်ရာရစ်လုံးကြီးတဲ့မတ်တာကျင်းခောက်ခွေရာပိတ်ငတ်တဲ့ချင်းဝဆန်တဲ့လုံးမောက်ချင်းကျင်းချင်းဟုတ်ပြီနော်ကျင်းချင်းဒီလိုပုံစံလေးနောက်ကဟာမိတောင်စာလိုက်နော်မုံကျိုးလိန်မုံကျိုးလိန်ဆိုတာကကျေတို့နော်မြန်မာမုတ်အမျိုးစားတစ်ခုဖြစ်တယ်သူ့ဘာလဲလို့ထားလဲဆန်မုံအနေနဲ့လုပ်ထားတယ်ပြီးတော့မှနော်သူကဘာလဲအဲဒီတကြားတွေတချို့စားလေးပေါ့နော်အဲ့လိုမျိုးထည့်ပြောမှရောမွေပြီးတော့မှဒီမုတ်လုတ်ထားတဲ့အရာတစ်ခုပေါ့နော်အဲကော်ဖီနဲ့လည်းတောက်လို့ရတယ်ဒါမုတ်ကျိုးလိမ်ပေါ့နော်အဲဒီအဲဗမာဝယ်လို့ရလဲဆိုအညာတီတာတွေမှာဆိုရင်ရောင်းကြရတယ်နော်ချက်မုတ်ကျိုးလိမ်မတချောင်းရင်နတ်တမုံအောက်ကမြင်မုတ်နော်မုတ်ဆိုတာတချို့စားတဲ့မုတ်ပေါ့လေမုတ်ပေါ့လေကျိုးကာကြီးရာရစ်လုံးချောင်းကျိုးဆန်နှလုံးမောက်ကျိုးကျိုးအကြော်တော့ချိုးကင်နဲ့ကျိုးဆွဲကျိုးရယ်နော်အဲ့လိုမျိုးကျိုးနဲ့ပေါင်းထားတယ်။လာလုံးကြည့်တဲ့မတ်တန်လိန်ဆိုတာဘာဖြစ်လဲလိန်နဲ့ညားတယ်။ဒါပေမဲ့ဒီညမှာပစ္စည်းဆိုရင်လိန်ထားရဆိုရင်ဘာဖြစ်လဲကောက်ကောက်လေးလိုမျိုးလိန်ထားတာပေါ့နော်။အဲ့ကြောင့်မုံကျိုးလိန်လေးကိုကြည်လိုက်လေတော့လိန်ညားနော်ကောက်ကောက်လေးအဲ့လိုမျိုးလေးနော်လက်နဲ့လိန်ထားလို့လေဖြစ်တယ်နော်။ဆိုတော့ဒီဆာလုံးပေါင်းလေးပြန်ပေါင်းကြအောင်မတခြားနဲ့တာမုံအောက်ကမြင်မုံ
ကာကြီးရာရစ်လုံးချောင်းဂျိုးဝဆန်လုံးမောင်ဂျိုးမုံဂျိုးလာလုံးကြီးတဲ့မတ်တန်လေးမုံဂျိုးလေးဟုတ်ပြီနော်ဒါဆိုရင်တွေ့ရင်စားကြည့်ကြပါအရန်ကောင်းတယ်ဟုတ်တယ်နော်ကျွန်တော်ခုစားနေတဲ့ဒီ ready made အစားစာတက်စာရင်ဒီစားစာတွေကပို့ပြီးကျန်းမာနော်အဲ့ကြောင့်မဟုတ်ရင်ခင်တော့ကျွန်တော်တို့အမွားခင်တော့ကနော်ကလေးတွေဆိုအရန်ကျန်းမာကြဘာလို့ဆိုတော့တို့ကเออมุ้งนี่ซ่าเนี่ยแหละอาหารปี้วาเนี่ยมุ้งนี่อะไรพวกเนาะชูเนเนี่ยมุ้งนี่ซ่าจ้ะดีคู่ที่ว่าจ่อบาแหละเออเรดี้เมดดิเคมิคอลยังมากด้วยแอนติเอมากเสียだเจ้ารู้ตะต๊อกมีโหมุ้งซ่าเนี่ยดิโลโมเลยวะเนาะเออเล่นๆซะๆเลยเออปิ้วมาบาเพล่ะเออเคมิคอลมาบาเนี่ยมุ้งนี่ซ่าดีเฉินเลยวะเนาะดามุ้งจูเลยแล้วกว่าไถลิ้นเนี่ยบาแหละปုံนี้ได้มาဆိုရင်บาလုံးนี่แหละเนาะအဲစော့နေကြရယ်နော်ဒါတရင်ကျွတ်မှာဆိုရင်မီးရထိန်ထိန်လင်းနေအဲ့တော့ထိန်လင်းလို့ပြောပါဘောနော်ထိန်လင်းနေဆိုတော့တနည်းအားဖြင့်တောက်ပါတာအောင်ပြောပါနော်ဆိုတော့ဒီဆာလုံးပေါင်းလေးပေါင်းကြည့်အောင်အစင်တူလုံးကြီးတဲ့နတ်တာထိန်လာငတ်တာလင်းဝိဆာနှလုံးပေါင်းလင်းထိန်လင်းဟုတ်ပြီနော်ထိန်လင်းနေရယ်မီးရထိန်ထိန်လင်းနေရယ်ဟုတ်တယ်နော်ဖျောင်းနိုင်လေးနဲ့ထွန်းတာမျိုးဘာမို့လဲနော်ဒီတရင်ကျွတ်မှာဆိုရင်ဘာလို့လဲမီးထွန်းပြီးရောမှာအဲစော့ကသားကြရယ်ဒါထိန်လင်းနော်အဲ့ကွာကြောချိန်းဆိုမလုပ်နေလဲเนาะဒီမှာเนาะအစီဝေးပွဲထဲမှာဟုတ်တယ်မလားအစီဝေးထဲမှာအဲအလုပ်တွေလုပ်ပြီးတော့ချိန်းဆိုနေကြတယ်ငါတို့ပဲချိန်မှာတော့ဘာလုပ်မယ်ဆိုရပေါ့เนาะချိန်းဆိုထားတယ်2နာရီ3နာရီချိန်းဆိုထားတယ်9နာရီချိန်းဆိုထားတယ်တွေးဖို့အလုပ်ဖို့ပြောချင်တာပေါ့เนาะဆိုတော့ဒါကိုချိန်းဆိုလို့တန်းထွက်တယ်ဒါကိုဆလုံးပေါင်းကြည့်အောင်ခါခွေရာပင့်လုံးကြီးတင်နတ်တဲ့ချိန်းဝဆလုံးပေါင်းချိန်းစာလိန်လုံးကြီးတချောင်းရင်ဆိုချိန်းဆိုเนาะချိန်းဆိုထားတယ်တဲ့ဟုတ်ဒါဆိုရင်နောက်တစ်လုံးလောက်ကြည့်အောင်ဖီလေးဖီလေးဆိုဘာလုပ်လဲချေတော့เนาะဖီးတယ်ဘာလုပ်လဲကလေးလေးဘာလုပ်လဲဒီဘက်ပြေးမှာခေါင်းဖီးနေရယ်ဖီလေးเนาะခေါင်းဖီးရယ်ခေါင်းဖီးရောဖီလေးကိုဘယ်လိုပြောကြအောင်ဖောက်ထိုးရာရည်လုံးကြီးတင်စံကာဖီဝိဆတ်လုံးမောက်ဖီလာလုံးကြီးတင်မတ်တာလိန်ဝိဆတ်လုံးမောက်လေဖီလေးသပင်ကိုဖီးရယ်ပြောမှာအုံးစီလိန်နဲ့ဒါမှမဟုတ်လဲအစီလိန်နဲ့ပေါ့เนาะအဲ့ဒါကိုဖီလေးဆိုရယ်စလုံးကိုဒီလိုပေါင်းရတာပေါ့เนาะနေတိုင်းလုပ်တယ်ဟုတ်တယ်မလားတတော်မီတို့သပင်တွေဖီးရတယ်ဟုတ်တယ်เนาะပြီးရင်အစီလိမ့်ရတယ်ဘယ်နော်အဲ့အမှာဘာဖြစ်လဲတတရရဖြစ်တယ်ဗောနော်ဒါကြောင့်မလို့အဲ့ဖီးလိမ့်ကိုကွာနေတိုင်းလုပ်နေပြီးတော့မှစာလုံးပေါင်းတက်ဖို့ရလွယ်နော်အဲ့ဒါရင်ဖီးလိမ့်ကိုတူတူဒီချန်နဲ့တူပေါင်းကြအောင်ဖောက်ထုံရာရစ်လုံးကြီးတဲ့ဆန်ကဖီးဝိဆတ်လုံးမောက်ဖီးလာလုံးကြီးတဲ့မတ်တာလိမ့်ဝိဆတ်လုံးမောက်လိမ့်ဖီးလိမ့်ဟုတ်နော်ဒါနောက်တစ်လုံးလောက်ကြည့်အောင်ဟာနောက်တစ်လုံးကကျတော့ဒီရန်ကုန်မင်းလေးမှာမရှိဘူးအရန်ရှားရတယ်တချို့ရှမ်းပြည်မှာတော့ရှိတယ်နော်အဲ့ဟောပါလို့ခေါ်တယ်စိမ့်စာဥနော်စိမ့်စာဥစိမ့်စာဥကချမ်းမာရေးကောင်းစေရဲ့အဲစီချိုတွေပါတယ်ပေါ့နော်လူယောဂတွေပါတယ်ဟိုတွားတက်တာတွေရဲ့ပျောက်စေရဲ့အဲပြီးတော့မှလူကိုလန်းဆန်းစေရဲ့ပေါ့နော်အဲစိမ့်စာဥကအရတာဘယ်လိုမိုးလဲဆိုတော့တွားချွချိုလေးနော်ချွချိုလေးအရန်လည်းမချူဘူးပေါ့နော်ဆိုတော့ပြီးတော့မှတွားအေးတက်လည်းပါတယ်အတီးရလေဆိုတော့အဲအရန်စားလို့ကောင်းတယ်စိမ့်စာဥနော်ဆိုတော့တော်ပါလေစိမ့်စားဥဖြစ်တဲ့တော်တော်အမြင့်ပေါ့နော်အမြင့်ကလည်းကျတော့ဒီကစုံဥလိုပိန်ဥလိုလိုမျိုးပေါ့နော်အဲ့ဒီအမြင့်ကလည်းရတယ်အတီးတစ်မျိုးပေါ့နော်တချို့အမြင့်တွေကတချို့စားလို့ရတယ်ဒီနော်တို့ဒီအမြင့်ကလည်းစားလို့ရတယ်ဆိုတော့ဒီစိမ့်စားဥလေးကိုစားလို့ပေါ့ဗျာစားလုံးကြီးစားလုံးလုံးကြီးတင်မတ်တာစိမ့်ဝဆနှလုံးမောက်စိမ့်စားလုံးရေချာစားဝဆနှလုံးမောက်စားစိမ့်စားအခရာဥစိမ့်စားဥဟုတ်ပြီနော်လမ်းကြုံရင်နော်တကယ်လို့ဒီပဲတောင်ပေါ်ဒီသားတွေကိုလာဖြစ်ရင်ဒီစိမ့်စားဥလေးတွေဝယ်စားကြည့်ပါဘောเนาะစားလို့ကောင်းတယ်အဲ့လိုကထိမ့်သိမ့်ထိမ့်သိမ့်ဘာလုပ်နေလဲเนาะစာအုပ်တွေကိုထိမ့်ထိမ့်တိမ့်ထားတော့တက်ရက်ထိမ့်သိမ့်ထားရမယ်အဲ့ဒါကိုထိမ့်သိမ့်ထားရလို့ခေါ်တယ်ခုနကအယုတ်သိမ့်တဲ့ဟာကိုဒီချက်ပြောရဲဒီမှာကျတော့ထိမ့်သိမ့်တယ်เนาะစာအုပ်တွေကိုထိမ့်သိမ့်တယ်ပေါ့မပြတ်မစီအောင်เนาะဆိုတော့အဲ့လေးပေါင်းပြအောင်ဖဆင်တူလုံးကြီးတဲ့နတ်တထိမ့်ဝဆလုံးမောက်ထိမ့်တလုံးကြီးတဲ့မတ်တသိမ့်ဝဆလုံးမောက်သိမ့်ထိမ့်သိမ့်เนาะထိမ့်သိမ့်အဲနောက်ခုကကျတော့ကျိမောင်းကျိမောင်းကဘာလို့လဲဆူနေရဟုတ်တယ်နော်အဲနော်ဒီမှာသူ့ရဲ့မိမိကမိမိလေးကိုဆူနေဘာလို့ဆူရလဲဟုတ်တယ်နော်ဒီစာမလုံးလို့လည်းဖြစ်နိုင်တယ်အပြင်လျှောက်သွားနေလို့လည်းဖြစ်နိုင်တယ်နော်ဆူတယ်ဆိုတော့ဘာလို့ဆူရလဲချစ်လို့ဆူရဟုတ်တယ်မလားအပြင်ဒီလျှောက်သွားနေရတော့နော်အဲအဲ့လိုမျိုးဘာလဲနော်အဲပြောမှာအန်ဒီရရှင်းနေရတော့နေရမျိုးအဲ့လိုမျိုးဆိုပါလားစူကူကျိမောင်းနဲ့ဆိုတော့ကျိမောင်းဆာလုံးမောက်ပြကာဂျီယာရေလုံးကြီးတင်မတ်တန်ကျိဝဆန်နှလုံးမောင်းကျိတဝေထိုးမရေချာငတ်တန်မောင်းဆန်နှလုံးမောင်းမောင်းကျိမောင်းခေနောက်တစ်ခုကပါလဲဒီပတိန်ထီးเนาะပတိန်ထီးရပါလဲသူကအလှဆောင်နေဟာမျိုးပေါ့เนาะအရင်တော့ဆိုရင်တော့အလှူတွေပါတယ်မှာတော့ပတိန်ထီးလေးနဲ့တွားကြရပါတော့သူကမိုးရတီတော့ဆောင်းလို့မရအောင်ဆိုပြီးပြတ်သွားတော့ပါတော့အဓိကကဒီနေပူတို့ပါတော့အဲ့လိုမျိုးခံအောင်ရဲ့ပြီးတော့မှဒီအလှူပွဲပိုင်းမှာလည်းတုံးကြအရင်ခေတ်တော့ကမင်းသားမင်းသမီးရဲ့ဘင်းရဲ့နေဘင်းရဲ့မားရရပါတော့
ဆိုတော့ဒီပတိန်ထီးလေးကလည်းဒီချေရိုရိုးရလက်မှုလုပ်ငန်းတစ်ခုဖြစ်တယ်။ဒါလေးယူဆိုလည်းဘာလို့ ਆ မလဲ။ကိုကတွေ့တိန်းထားမယ်နော်။ဒီချေရိုငယ်တော့ပတိန်ထီးလေးဆိုရင်တိန်းထားအဖွားဝယ်ပြီးတော့ဒီတသေးလေးအဲ့တသေးလေးတွေဘာလို့ထားလဲဆိုတော့အယုတ်ကလေးနဲ့တခြားထည့်တာ။နော်အဲ့ဒါပတိန်ထီးနော်။ဆိုတော့ဆာလုံးပေါင်းကြည့်အောင်ပါစားတချောင်းရင်ပုတအလုံးကြည့်တဲ့မတ်တာတိန်းပတိန်ထားစင်လုံးကြည့်ရင်ဆန်ကထီဝဆန်လုံးပေါင်းထီပတိန်ထီးနော်။ပုတိန်ထီးလို့ဖတ်အောင်နော်။ရည်တော့မှဖတ်တော့အတန်ဟုတ်တယ်မလားပတိန်ထီးလို့ဖတ်တယ်နော်ခုတိန်ထီးလို့ဖတ်ဘူးပတိန်ထီးဆိုတော့ဒီထီးလေးတွေ့ရင်လည်းဝယ်ထားကြပါဆိုတော့နောက်ထပ်တစ်ခုတော့ရှိအောင်စိန်လန်းစိန်လန်းဆိုပြနေရယ်နော်ဒီချက်ပြီးနောက်မှာပါလေယူရယ်ခွင်းရစိန်လန်းနေရယ်နော်စိန်လန်းဆိုပြနေရယ်နော်အဲ့ဒါစိန်လန်းပြီးတော့တာရနေရလို့ပြောချင်တာနော်ဆိုတော့စိန်လန်းစာလုံးပေါင်းကြည့်အောင်စာလုံးလုံးကြည့်တဲ့မတ်တာစိန်ဝဆက်လုံးမောက်စိန်စိန်ဆိုတာစိန်ရောင်ရှိရလာနဲ့တလန်ဝဆန်လုံးမောက်လန်လန်ဆိုတာလန်လန်ဆန်ဆန်တက်တက်ကြွကြွရှိရပြီပေါ့နော်ပတိနှလုံးပေါင်းလိုက်စိန်လန်လန်ဆန်တက်ကြွနေစိန်လန်ပေါ့နော်အဲနောက်ခုတော့ကြည့်အောင်မိုးရာတီနော်အခုမိုးရာတီဆိုပဲဖြစ်လဲမိုးချင်းနေဂျုံဆိုပါဖြစ်လဲမိုးချင်းတွေတက်စီးလက်လာနော်အဲ့လိုဆိုရင်ပါဖြစ်လဲကြောက်ဖို့ကောင်းတယ်ဟုတ်တယ်မလားမိုးချင်းနော်မိုးရွာရင်မိုးချင်းနေမိုးချင်းကိုဆာလုံးပေါင်းကြည့်အောင်မလုံးကြည့်တဲ့တခြားရင်မိုးဝဆန်နှလုံးပေါင်းမိုးခေါခွေရာရစ်လုံးကြည့်တဲ့မတ်တာချင်းဝဆန်နှလုံးပေါင်းချင်းမိုးချင်းနော်မိုးချင်းတန်ကြာရတယ်ဂျုံဆိုပြီးတော့လေနော်လက်စီလက်တာတွေရောနော်ဒီပြီးနောက်ပါနော်ဆိုတော့အဲ့ဒါပါလဲမိုးရာဒီမှာမိုးချင်းနေအနိတ်အမြင့်အနိတ်အမြင့်ဆိုတာဒီမှာဗေးနာမြောက်ကလေးတွေကဘာလုပ်နေလဲတော့တယောက်ကအနိတ်မှာတယောက်ကအမြင့်မှာပေါ့နော်စော့နေကြတယ်နိတ်အမြင့်မှာနော်ဆိုတော့အဲ့အနိတ်အမြင့်ကိုလည်းတချို့လုံးကြီးတဲ့မတ်တာနဲ့ပေါင်းနေဆိုတော့တိတိချင်းလို့ထည့်ထားပြရပါတော့နော်ဆိုတော့အဲ့ဒါလေးစာလုံးပေါင်းကြအောင်အာရီအနာငယ်လုံးကြီးတဲ့မတ်တာနိတ်အောက်ကမြင့်နိတ်အနိတ်အာရီအမရရင်ငတ်တမြင့်အောက်ကမြင့်နိတ်အနိတ်အမြင့်ဆိုရတော့အနိတ်ဆိုတာနိတ်နေပြီပုပလေးပြောအမြင့်ဆိုတာအမြင့်ကြီးကိုပြောပါပေါ့နော်ဆိုတော့ဒီချေရိုးကပါလို့ကြပြီလေဆာလုံးပေါင်းနေဒီချဲနဲ့တူတူပေါင်းပြီးွားပြီအဲ့ဆာလုံးပေါင်းနေအတိတ်ပဲလည်းပြီးွားပြီဆိုတော့တရာမျိုးဒီနေ့ဆာလုံးပေါင်းနေအရင်များွားအတွက်ကြောင့်ဟိုဒီချဲကဘာလို့စိတ်ချင်လဲဆိုတော့အဲဒီပုံလေးကိုဆွဲစီချင်တဲ့ activity လေးအနေနဲ့ပေါ့နော်ဒီပုံလေးဆွဲပြီးွားရင်တော့တရာမျိုးတို့ခုနကဒီချဲပြောတဲ့ဒီဆာလုံးလေးတွေကိုပြန်ပြောမှာဘာလို့ကြောင့်ရေးချင်ရမယ်ဖတ်ချင်ရမယ်ပေါ့နော်ဒီပုံလေးကလွယ်လွယ်လေးဒီချဲကဘယ်မှာ30ဆင့်ပဲဆွဲထားရယ်နော်ပထမတစ်ဆင့်ကသရီကံလေးအိမ်ခေါင်းမိုးလေးသရီကံပုံလေးဆွဲလိုက်တယ်เนาะပြောမှအဲစတူရန်ပုံလေးကိုဒီချဲပါလေအိမ်ရဲ့ခန္ဓာကိုယ်ပေါ့လူရဲ့ခန္ဓာကိုယ်ပုံလေးဆွဲလိုက်ပြီးတော့တကားကိုလည်းစတူရန်ပုံရှိရှိလေးဆွဲလိုက်တယ်ဒီတုံးခုပေါင်းလိုက်ပါဖြစ်သွားတယ်အိမ်ပုံလေးဖြစ်သွားတယ်ဆိုတော့၃ဆင့်ပဲဆွဲရမှာပထမကသရီကံလေးနောက်ကွာစတူရန်လေးပြီးတော့စတူရန်အသေးလေးအဲအိမ်ပုံလေးဖြစ်သွားတယ်เนาะဒါလေးကိုလည်းဆွဲကြည့်ကြမယ်ကလာကတော့ကိုယ်ကြိုက်လူချဲလို့ရတယ်ပေါ့เนาะဆိုတော့ဒီနေ့ကတော့ဒီလောက်ပဲပေါ့နော်ဒီချဲတို့ဒီနေ့စာလုံးနေလဲအသက်တည်နေပေါင်းပြရပါတယ်ဆိုတော့ဒီနေ့ကဒီလောက်ပါပဲဒီချဲတို့နောက်ပတ်နောက်တစ်ပတ်ဒီမှာလဲဘယ်လိုမျိုးစာလုံးပေါင်းနေလဲဘယ်လိုမျိုးကစားနည်းလေးနေဒီချဲနဲ့တူတူလေ့လာကြမလဲဆိုတာမျိုးကိုထပ်ပြီးတော့မှစောင့်မျှော်ကြည့်ရှုကြမယ်ဆိုတော့အားလုံးတက်တာပါ